အားလုံးပဲမင်္ဂလာပါယခုကဲ့သို့နှုတ်ကပတ်တော်ဝင်ငါခွင့်ကိုအတိတ်တဖန်ပြန်လည်ပြီးတော့ရရှိတဲ့အတွက်ခမီးတော်သားတော်သရှင်တော်ဝိညာဉ်တော်ဖခင်နဲ့တကွာအသင်းတော်ကိုအထူးပဲကျေးဇူးတင်တာဖြစ်ပါတယ်ဒီကနေ့မှာတော့ကျွန်တော်တို့ဝင်ငါလက်စားရှိသည့်အတိုင်းတမန်တော်12ပါးကိုအကြောင်းကိုဆက်လက်ပြီးတော့ဝင်ငါသွားမှာဖြစ်ပါတယ်သခင်ယေရှုသည်နောက်ခံ background စိတ်နေစိတ်ထားအကျဉ်းစရိုက်အစွမ်းအစနဲ့စုကျေးစုမတူတဲ့နေပေမတူတဲ့လူ12ဦးကိုရွေးချယ်ပြီးတော့သူ့ရဲ့နောက်ကိုလိုက်ဖို့ခေါ်တယ်ပြီးတော့သူ့ရဲ့အမှုတော်မှာပါဝင်စေဖို့ဆေလွတ်တယ်ဆိုတာကိုတွေ့ရတာဖြစ်ပါတယ်ဧဝံဂေလိတရားကိုဟောပြောဖို့လူမျိုးတကာတို့ကိုခရစ်တော်ဤတပည့်ဖြစ်စေဖို့အတွက်သခင်ကဒီလူ12ယောက်ကိုဆေလွတ်သွားတယ်ဆိုတာကိုတွေ့ရတယ်အဲ့တော့တမန်တော်ဆိုရဲအပေါ်ဆောဆိုရဲစကလုံးရဲ့အတိတ်ပဲကိုကဘာလဲဆိုရဲ the sent one ဆေလွတ်ခြင်းကိုခံရတော်သူဆိုရဲအတိတ်ပဲဖြစ်ပါတယ်ဟုတ်ပြီအေးဆုံးနေနဲ့ကျမတို့စံစာတစ်ပိုက်ကိုဖတ်ရှင်ပါတယ်ရှမကုခရစ်ဝင်အခန်းကြီးသောအခန်းငယ်73မှ79ဖြစ်ပါတယ်ထိုအခါကိုရိုဒီတောင်ပေါ်သို့တက်၍အလိုတော်ရှိသောသူတို့ကိုခေါ်တော်မူလင်အထံတော်သို့လာကြ၏ကိုရိုနှင့်အတူရှိနေစေခြင်းက၎င်းတရားဟောသောအခွင့်အနာယောဂါတို့ကိုငြိမ့်စေ၍နှဆိုးတို့ကိုနှင်ထုတ်နိုင်သောအခွင့်နှင့်ဆေးလွတ်ခြင်းက၎င်းတစ်ကြိမ်တစ်ပါးသောသူသည်ဟုသောပေတရုအမည်သစ်ကိုပေးတော်မူသောရှိမုန်မိုးကြိုးသားဟုဆိုလိုသောဘောနေရကက်အမည်သစ်ကိုပေးတော်မူသောဇေဘေဒိသားနှင့်ယောက်ယာကုပ်နှင့်ယောဟန်အန်ဒရေဖိလိပ္ပုဘာတော်လမဲမတ်သဲသောမာအာလဖိသားယာကုပ်တတ်ဒေခန္ဒနိလူရှိမုန်ကိုရောကိုအနံ့သောယူရစကယုတ်တို့ကိုခံထားတော်မူ၏ဒီနေ့နှုတ်ကပတ်တော်လေးကိုဖတ်ရှုကြတော်သူကြားနာကြတော်သူသားသမီးရောက်စီတိုင်းဘုရားသခင်သည်နှုတ်ကပတ်တော်၏ကြွယ်ဝခြင်းကိုချပေးပါစေအာမင်ကျမတို့တမန်တော်12ပါးအကြောင်းကိုလေ့လာတာကကျမတို့ပေတရုအကြောင်းကိုလည်းပြောပြီးသွားပြီမိုးကြိုးသားလို့ခေါ်တဲ့နဇီဘေရဲ့သားနှစ်ယောက်ဖြစ်တဲ့တမန်တော်ကြီးယာကုပ်နဲ့တမန်တော်ကြီးယောဟန်အကြောင်းကိုလည်းပြောပြီးသွားပြီအန်ဒရေအကြောင်းကိုလည်းပြောပြီးသွားပြီဖိလိပ္ပုအကြောင်းကိုလည်းဝင်ငါပြီးသွားပြီမတ်သဲအကြောင်းကိုလည်းကျမတို့ဝင်ငါပြီးပြီဖြစ်ပါတယ်ဒီနေ့မှာတော့ကျမတို့ဝင်ငါမဲ့သူကဘသူဖြစ်မလဲဆိုတာနည်းနည်းလောက်ခံမှန်းကြည့်အောင်ဘသူဖြစ်မလဲဘသူဖြစ်မလဲဟုတ်ပြီအဲ့တော့ဒီကနေ့ကျမဝင်ငါပွင့်ရင်တည်းရွေးချယ်ထားတဲ့တမန်တော်တယောက်ကတော့ဘသူလဲဆိုရင်ဟုတ်ပြီကျမပြောချင်ပါတယ်သူ့ဘဝတစ်လျှောက်လုံးမှာမိုးရှင်ရဲ့ပြည့်ညက်တန်းနေကောပရိုဖက်တရဲ့အနာဂတ်ကျဲနေကိုရောထုံးလို့ချီရေလိုနှောင်းတေချာမှွေနှောက်လိလာပြီးတော့မေရှိယကေတီရှင်ကြွလာမယ်ဆိုတာကိုစောက်မြော်မျော်လင့်စောင့်စားနေတဲ့ပုဂ္ဂိုလ်တရားကြောင့်ကိုကျွန်မကဒီကနေ့ဝင်ငှကျင်တာဖြစ်ပါတယ်အဲ့တော့ဒီကနေ့ကျွန်မကမဝင်ငှခင်မှာပြောချင်တာကဘာလဲဆိုရင်ဒီကနေ့ကျွန်မဝင်ငှမယ့်အကြောင်းအရာတော်တော်များများကတော့ဆရာကြီးမက်အာသာဂျွန်မက်အာသာယူထားတဲ့12 ordinary men ဆိုတဲ့စာအုပ်ထဲကနေကျွန်မအခြေခံပြီးတော့ယူထားတာဖြစ်ပါတယ်အဲ့တော့မိမိဘဝတစ်လျှောက်လုံးမှာမိုးရှိရဲ့ပြည့်ညက်တိကျမ်း၅ကျမ်းကိုပရိုဖက်တရဲ့အနာဂတ်တိကျမ်းကိုတေချာလေ့လာပြီးတော့နော်ကေတင်ရှင်မေရှိယသခင်ကိုစောင့်မျှော်နေတဲ့ပုံကိုတယောက်အကြောင်းကိုဒီကနေ့ဝင်ငှကျင်တာဖြစ်ပါတယ်အဲ့လိုမျိုးတစ်သက်လုံးစောင့်မျှော်နေတဲ့ထိုပုံကိုစီကိုသူ့မိတ်ဆွေတငယ်ချင်းတယောက်ကရောက်လာတယ်ရောက်လာပြီးဘာပြောလဲဆိုတော့မိတ်ဆွေမေရှိယကေတင်ရှင်ပေါ်ထွန်းပြီလို့သူပြောလိုက်တယ်ပြောလိုက်တဲ့အခါမှာအဲ့စကားကိုကြားတော့တသက်လုံးမေရှိယကိုစောင့်မျှော်နေတဲ့သူကဘလို့ဖြစ်သွားသလဲ။သူမျှော်လင့်စောင့်စားနေခဲ့ရတဲ့မေရှိယသခင်ပေါ်ထွန်းပြီဆိုတဲ့သတင်းစကားကိုကြားတဲ့အခါမှာပထမတော့သူအယံကိုအအိုးသွားတယ်။နောက်တော့သူမယုံနိုင်ဘူးဖြစ်သွားတယ်။ဟုတ်ပြီ။ဒါလို့ဆိုရင်သိကြပြီ။ဘသူလို့ထင်ပါသလဲ။ Okay ။ဘသူလဲဆိုရင်ကျမတို့နတ်တနေလလို့ခေါ်တဲ့ဘာတော်လမဲဖြစ်ပါတယ်။ဟုတ်ပြီနတ်တနေလလို့လည်းခေါ်တယ်သူကိုဘာတော်လမဲစံစာထဲမှာဘာတော်လမဲလို့လည်းခေါ်တာဖြစ်ပါတယ်အဲ့တော့နတ်တနေလရဲ့အကြောင်းကိုကြည့်မယ်ဆိုရင်ရှင်ယောဟန်ခရစ်ဝင်အခန်းကြီး1အငယ်43မှ51ထဲမှာတော့တည်တည်ချာချာဖော်ပြထားတာကိုတွေ့ရပါတယ်တော့သူကိုဒီရှင်ယောဟန်ထဲမှာတော့နတ်တနေလလို့ဖော်ပြပြီးတော့အခြားသူခရစ်ဝင်ကျမ်းတွေထဲမှာတော့သူကိုဘာတော်လမဲလို့ခေါ်ကြတာကိုလည်းကျမတို့တွေ့ရတာဖြစ်ပါတယ်ဟုတ်ပြီအရင်ဆုံးအနေနဲ့ကျမတို့ရှင်ယောဟန်ခရစ်ဝင်အခန်းကြီး1အခန်းငယ်43မှ51ကိုအားလုံးအတူတကွဖတ်ရှုပြီးတော့လေ့လာကြရအောင်နှစ်ဖြန်နေ၌ဂါလိလဲပြည်သို့ကြွခြင်းကအလိုတော်ရှိလင်ဖိလိပ္ပုကိုတွေ့၍ငါနောက်သို့လိုက်လော့ဟုမိန့်တော်မူ၏ဖိလိပ္ပုကအန်ဒရေနှင့်ပေတရုမွေးဖွားရာဗဇေဒာမြို့မှလာတော်သူဖြစ်သည်
ဖိလိပ္ပုသည်နတ်သနေလကိုတွေ့လျင်မောရှေသည်ပညာကြည်ကျမ်း၌၎င်းပရောဖက်တို့သည်သူတို့ကျမ်း၌၎င်းအကြောင်းပြု၍ရေးထားတော်သူနာဇရက်မြို့သားဖြစ်သောယောသိသားယေရှုကိုငါတို့သည်တွေ့ကြပြီဆို၏နတ်သနေလကလည်းနာဇရက်မြို့တဲကကောင်းသောအရာတစ်စုံတစ်ခုမျှထွက်နိုင်သလိုဟုမေးလျင်ဖိလိပ္ပုကလာ၍ကြည်ပါဟုဆို၏နတ်သနေလလာသည်ကိုယေရှုသည်မြင်တော်မူလျင်လှေစားခြင်းအပြစ်နှင့်ကင်းလွတ်သောဣသရေလလူစစ်ကိုကြည်လို့ဟုထိုသူကိုအမှတ်ပြု၍မိန်တော်မူ၏နတ်သနေလကလည်းကိုရောသည်အပေသို့သောအဖြစ်အကျွန်ုပ်ကိုတည်တော်မူသည်ဟုမေးလျှောက်တော်ယေရှုကဖိလိပ္ပုသည်တင့်ကိုမခေါ်မီတင်သည်တင်မောတပန်းမင်းအောက်၌ရှိသည်ကိုငာမြင်သည်ဟုပြန်၍မိန်တော်မူလျင်အရှင်ဘုရားကိုရောသည်ဘုရားသခင်သားတော်ဖြစ်တော်မူ၏ဣသရေလလူတို့၏ရှင်ဘုရင်လည်းဖြစ်တော်မူ၏ဟုနတ်သနေလလျှောက်လေ၏တပန်းယေရှုကသင်မောတပန်းမင်းအောက်၌သင်ကိုငာမြင်သည်ဟုဆိုသောကြောင့်ယုံသလိုထိုမြတ်မကသင်သည်သာ၍ကြီးစွာသောအကြောင်းအရာကိုမြင်ရသည်သင်တို့အားငါအမှန်ကန်ဆိုသည်ကနောင်ကာလ၌ကောင်းငင်ဖွင့်လက်သည်ကို၎င်းဖယားသခင်ကောင်းငင်တမန်တို့သည်လူသား၏အပေါ်၌ဆင်းလျက်တက်လျက်ရှိနေသည်ကို၎င်းသင်တို့သည်မြင်ရကြလက်တန်းဟုမိန်တော်မူ၏ဒီနှုတ်ကပတော်လေးကိုအတ္တဖန်ပြန်လဲဖတ်ရှုကြနာကြတော်သူရောက်စီတိုင်းလေဘုရားသခင်ကောင်းကြီးပေးပါစေ။ကျွန်တော်တို့အားလုံးလေ့လာခဲ့ပြီးပါပြီ။တမန်တော်ကြီးဖိလိပ္ပုเจ้าကိုကျွန်မကနော်ပထမဦးဆုံးနော်ဒီအန်ဒရေကိုဝင်ငါပြီးနောက်မှာဖိလိပ္ပုเจ้าကိုဝင်ငါခဲ့တာဖြစ်တဲ့အတွက်ကျွန်တော်တို့ဖိလိပ္ပုเจ้าကိုတော်တော်များများသိကြပြီးဖြစ်ပါတယ်။ဖိလိပ္ပုဆိုတဲ့ပုဂ္ဂိုလ်ရှိတယ်။သူကယေရှုနောက်ကိုလိုက်တော်သူဖြစ်တယ်။အဲ့တော့သူဖိလိပ္ပုကိုသခင်ကခေါ်တယ်ငါနောက်လိုက်လို့လို့ပြောတဲ့အခါမှာ तू ကလိုက်တယ်။အဲ့အချိန်မှာပဲ तू ဘာဖြစ်လဲဆိုရင် तू ဒီလူတစ်စုံတယောက်ကိုတတိရလိုက်တယ်။ဘသူကိုလဲဆိုရင် तू ရဲ့အချစ်ဆုံးတငယ်ချင်းဘာတော်လမဲလို့ခေါ်တယ်။နတ်တနေလကို तू တတိရလိုက်တယ်။အဲ့ဒီအခါမှာ तू ပြေးပြီးတော့နတ်တနေလကိုသွားပြောတယ်။ဘာပြောလဲဆိုရင်ပြဉ္ဇတိကျမ်းအနာဂတိကျမ်းဒီမှာဖော်ပြထားတဲ့မေရှိယကေတင်ရှင်ပေါ်ထွန်းပြီ။သူကေတင်ရှင်ဟာနာဇရက်မြို့သားယေရှုဖြစ်တယ်ဆိုပြီးသူကပြောလိုက်တယ်ကေတီရှင်မေရှိယသခင်ပို့ထွန်းပြီလို့ပြောရခြင်းမှာသူမျက်နာကဝင်းငနဲ့လင်းငနဲ့အာအောမှုတွေဝမ်းသာမှုတွေခံစားရတယ်သို့တော်လေသူမေရှိယကေတင်ရှင်ဟာနာဇရက်မြို့သားဖြစ်တယ်လို့လည်းပြောလောက်ဆိုချက်ချင်းဖြစ်သွားတယ်နတ်တနေလာရဲ့စိတ်အားတက်ကြွမှုတွေပျောက်သွားတယ်နော်ဘာဖြစ်လို့လဲဆိုတော့နာဇရက်မြို့လို့ပြောလိုက်ရင်နတ်တနေလာအတွက်ထင်ကြီးစရာမရှိဘူးလို့ခံစားရတယ်။အဲ့တော့နာဇရက်မြို့ဟာဂျေရုဆလင်မြို့ရဲ့မြောက်ဘက်မိုင်50 60လောက်မှာရှိတဲ့မြို့တစ်သေးလေးပြောရရင်မြို့ငယ်မြို့ရုပ်လေးလို့ခေါ်မှာပေါ့မြို့တစ်သေးလေးဖြစ်တယ်ပညာတတ်တွေမရှိဘူးနာမည်ကြီးတွေမရှိဘူးတန်တပုပ်ကိုယ်တွေမရှိဘူးနော်တချို့တွေကတော့ပြောနာဇရက်မြို့ဟာတကယ်ကိုဘာမှလည်းမထွက်ဖက်နဲ့ဘာမှလည်းမရှိဘာမှနော်ပြောရရင်တော့ဘာမှမကောင်းတဲ့နေမြေတစ်ခုဖြစ်တယ်လို့လည်းတချို့ပညာရှင်တွေကပြောကြတာဖြစ်တယ်ပြောရရင်နာဇရက်မြို့တွေကကောင်းတဲ့အရာတစ်ခုမှမထွက်ဘူးလို့သူထင်တာဖြစ်တယ်နတ်တနေလာဟာမေရှိယကေတီရှင်ကိုဖူးတွေးလျက်သူ့ရဲ့ခြေတော်ရင်မှာပြက်ဖို့လျက်ကိုးကွယ်ရမယ့်အခွင့်အရေးကိုသူလက်လွတ်ဆုံးရှုံးတော့မလို့ဖြစ်သွားတယ်။ဘာကြောင့်လဲဆိုတော့အထင်မကြီးတာလေးတစ်ချက်နဲ့နော်မေရှိယကေတီရှင်ကိုဖူးတွေးရမယ့်အခွင့်အရေးကိုလက်လွတ်ဆုံးရှုံးရမလို့ဖြစ်သွားတယ်သူတို့လေတကယ်ပဲသူဒီသခင်ယေရှုနဲ့တွေ့၍စကားပြောပြီးတဲ့အချိန်မှာတော့အိုးကိုရောတကယ်ပဲဖခင်သခင်သားတော်ပါလားဣသရေလအမျိုးရဲ့ရှင်ဘုရင်ပါလားဆိုပြီးတော့သူဝန်ခံလက်မေရှိယကေတီရှင်နောက်ကိုသူလိုက်ခဲ့တာဖြစ်ပါတယ်အဲ့တော့နတ်တနေလရဲ့အသက်တာကိုကျွန်တော်တို့စမ်းစစ်ကြည့်မယ်ဆိုရင်ဖယားသခင်ကိုလူတွေကရှာကြတော်လဲတခါတည်းမှာရှာနေရင်တန်လန်းနဲ့မယုံကြည်နိုင်မှုတွေတန်တရားတွေစိတ်ပြက်မှုတွေအားငယ်မှုတွေကြုံတွေ့ရတယ်စစ်မှန်သောတမန်တယောက်ကိုနားမလည်ပေးနဲ့ကျွန်တော်တို့ဝေဝါးပြီးလမ်းလွဲသွားတာလမ်းချော်သွားတာတွေလည်းရှိနိုင်တယ်သို့တော်လေအမှန်တကယ်ရှာသောသူကိုသခင်ကအတွေ့ခံတယ်ဟာလေလုယာနတ်တနေလာသည်သူ့ဘဝတလျှောက်လုံးမှာမေရှိယကေတင်ရှင်ကိုရှာပြီးမေရှိယကေတင်ရှင်ကိုစောင့်မျှော်သောသူဖြစ်တဲ့အတွက်မေရှိယပေါ်ထွန်းပြီဟုသောသတင်းစကားသည်သူ့အတွက်ဖြစ်လာခဲ့တာဖြစ်ပါတယ်ဟုတ်ပြီအဲ့တော့အရင်ဆုံးနတ်တနေလာဆိုတာဘာတူလဲဆိုတာလေးကိုကျွန်တော်တို့အသေးစိတ်လေ့လာကြည့်ရအောင်အဲ့တော့နတ်တနေလာအကြောင်းကို
ခုနပြောခဲ့သလိုပဲတခြားကြမ်းချက်တွေထဲမှာတိတ်မတွေ့ရဘူး။နော်ရှင်ယောဟန်နဲ့မှာတော့တွေ့ရတာဖြစ်တယ်။အဲ့တော့နသနေလဆိုတဲ့အကြောင်းကိုပြောမယ်ဆိုရင်အရင်ဆုံးနသနေလကိုအချို့သောခရစ်ယာန်ကျမ်းတွေထဲမှာဘယ်လိုခေါ်လဲဆိုရင်ဘာတော်လမဲလို့ခေါ်တာဖြစ်ပါတယ်။ဘာတော်လမဲဆိုတာအမှန်တော့နာမည်အရင်မဟုတ်ဘူး။သူ့နာမည်အရင်ကနသနေလဖြစ်တယ်။ဘာတော်လမဲကတော့ဘာလဲဆိုသူ့ရဲ့မျိုးရိုးနာမည်ဖြစ်တယ်။အလုံးတည်တဲ့ဘာဆိုပါလေဆန်ပေါ့နော်ဘသူရဲ့ဆန်ဘသူရဲ့တာလဲဆိုရင်တောလမဲဤတာတောလမဲတောလမဲတောမဲနော်ဘယ်လိုခေါ်မလဲတော့မသိဘူးသူ့ရဲ့တာဘာတောလမဲလို့ပြောလိုက်တယ်ဘာလဲဆိုရင်တောလမဲဤတာလို့အဓိပ္ပာယ်ရတယ်တောလမဲဤတာဆိုတဲ့အခါမှာသူ့အဖေကတောလမဲဖြစ်ချင်မှဖြစ်မယ်သူ့အဖိုးအဖွာမျိုးရိုးစင်ဆက်သည်တောလမဲရဲ့မျိုးဆက်ကနေဆင်းသက်လာတယ်ဒါကြောင့်မလို့ဘာတောလမဲဆိုသူ့ရဲ့မျိုးရိုးနာမည်ဖြစ်ပါတယ်သူ့ရဲ့နာမည်အရင်ကတော့နတ်တနေလာဖြစ်ပါတယ်နတ်တနေလာသည်နသနေလဆိုတဲ့နာမည်ကတော့ဂရိနာမည်ဖြစ်ပါတယ်လူကတော့ဂျူးလူမျိုးယူဒလူမျိုးဖြစ်ပါတယ်အဲ့တော့ဘာတော်ခုနပြောခဲ့ပြီဘာတော်လမဲဆိုတဲ့နာမည်အဓိပ္ပာယ်ကတော်လမဲဒါမှမဟုတ်ရင်တော်လမဲတော်မဲနော်သူ့ရဲ့သားလို့အဓိပ္ပာယ်ရတာဖြစ်တယ်အဲ့တော့နသနေလရဲ့မျိုးရိုးစင်ဆက်အကြောင်းကိုစံစာထဲမှာဘာမှတိတိကျကျမရေးထားဘူးနသနေလရဲ့အဖေဘသူလဲဘာတော်လမဲဟုတ်ပြီဘာတော်လမဲဆိုတော့တော်လမဲတော်လမဲဆိုတော့ဘသူလေနော်တော်လမဲဆိုတော့ဘေးအမျိုးလေတော်လမဲရဲ့အမျိုးကစဉ်သက်လာတော့သူဘာတော်လမဲဆိုတာအော်လိုက်ရှာကြတယ်စံစာပညာရှင်တွေကရှာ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 စံစာတော့အလုံးကိုရှာတယ်ဘာတော်လမဲဆိုတာဘေးအမျိုးကလေဘာလူမျိုးလေဘာလူမျိုးလဲလို့ဘာလူပြောရလဲဆိုရင်သူကနရုဘင်ရှိမောင်လေဝိယူတကဒူရာဣတခာဇာပုလုံဒန်နတလိဂတ်အာရှစနမျိုးတွေကဘယ်အမျိုးကဆင်းလာတာလဲဆိုပြီးတော့လိုက်ရှာကြတာဖြစ်တယ်အဲ့ဒီခါမှာတော့ကျမ်းချက်တစ်ချက်ကိုသွားတွေ့တယ်ကျမ်းစာပညာရှင်တွေကဟုတ်ပြီဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး3အငယ်3တွေ့ရင်ဖတ်မယ်နော်ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး3အငယ်3ဒုတိယသားကနာဗလမယကရမေလမြို့သူအဘိဂဲလတွင်မြင်သောခိလက်တီတတိယသားကဂေရှုရိရှင်ဘရင်တာလမဲသမီးမာခာဣသားအဘရှလုံတီအဲ့တော့စံစာရဲမှာတောလမဲတောလမဲလိုက်ရှာကြတဲ့အခါဘာတွေ့လဲဆိုတော့ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး3အငယ်3မှာတာလမဲဆိုတဲ့နာမည်တခုသွားတွေ့တယ်တာလမဲဆိုတာဘာသူလဲဆိုရင်ဣသရေလလူမျိုးတွေရဲ့ဘေးပတ်ဝန်းကျင်အိန္ဒိနာချင်းတိုက်ပြည်တစ်ခုဖြစ်တဲ့ဂေရှုရိရှင်ဂေရှုရိပြည်ကရှင်ဘရင်ဖြစ်ပါတယ်သူ့နာမည်တာလမဲလို့ခေါ်တယ်တာလမဲလို့ခေါ်တယ်သူ့ရဲ့သမီးကတော့မာခာလို့ခေါ်တယ်မာခာနဲ့ဘသူနဲ့ရလဲဆိုရင်နော်ဒါဝိမင်းကြီးနဲ့ရတယ်နော်မာခာနဲ့ဒါဝိမင်းကြီးနဲ့ရပြီးတော့မွေးဖွားလာတဲ့တားစင်မြေးဇက်ကနေမထွက်လာတာဖြစ်မယ်လို့ဘာတော်လမဲကိုကျမတို့နော်ဒီပြန်သာပညာရှင်တွေကယူဆတာဖြစ်ပါတယ်ဒါကြောင့်မလို့ဘာတော်လမဲခေါ်နသနေလသည်ရှင်ဘရင်မျိုးနွယ်တဲကဆင်းသက်လာတယ်လို့ယူဆလို့ရတာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ဘာတော်လမဲနသနေလဘယ်မျိုးသားလဲတစ်ချက်လောက်ကြည့်ရအောင်ရှင်ယောဟန်ခရစ်ဝင်အခန်းကြီး21အငယ်1မှာရှိမုန်ပေတရုနှင့်ဒီတုမှုဟုအမည်ရှိသောသောမာဂါလိလဲပြည်ကာနမြို့သားနသနေလဇေဗေဒိသားနှင့်အခြားသောတပည့်တော်နှစ်ယောက်တို့သည်အတူရှိကြ၏သဘောကတော့နသနေလရဲ့ဇာတိသည်ဘာလဲဆိုရင်ဂါလိလဲပြည်ကာနမြို့ဖြစ်တယ်ဆိုတာကိုတွေ့ရတာဖြစ်ပါတယ်အောင်းအောင်းစရာကောင်းတယ်နော်ရှင်ယောဟန်သည်နတနေလအကြောင်းကိုဖော်ပြတဲ့အခါမှာအစကနေအဆုံးထိနတနေလဆိုရဲနာမည်ကိုပဲတုံသွားတာတွေ့ရတယ်ဘာတော်လမဲကိုသူမတုံဘူးဟုတ်ပြီအဲ့တော့နတနေလသည်ဘာအလုတ်ကိုလှုပ်တဲ့သူလဲဘာအလုတ်ကိုလှုပ်တဲ့သူလဲဆိုတော့ကျမတို့ဆရာကြီးဂျုံမက်အာတာကတော့ဘလို့ရေးသားတယ်လဲဆိုရင်သူကနတနေလသည်လဲငါးဖန်းလုပ်ငန်းကိုလုပ်ကင်တဲ့တငါတဲ့ဖြစ်မယ်လို့သူကတော့ပြောထားတာဖြစ်တယ်အန်ပေတရုယောဟန်ယာကုပ်တို့အန်ဒရေတို့လိုမျိုးသူလည်းတငါတဲ့ဖြစ်တယ်သူတို့နဲ့အတူဂါလိလဲအိုင်မှာအတူတကွငါးများထွက်ဖို့ထွက်ဖက်တည်းဖြစ်တယ်လို့ယူဆရတာဖြစ်ပါတယ်အဲ့တော့ဒီနသနေလခေါ်ဘာတော်လမဲသည်သူဒီအီဂျစ်ပြည်နော်အိန္ဒိယပြည်တို့မှာသာသနာပြုခဲ့တော်သူဖြစ်တယ်သူရဲ့အမှုတော်သာသနာတော်လုပ်ငန်းဟာအင်မတန်ပဲထူခြားသောအလုပ်ငန်းဖြစ်တယ်သူဒီနောက်ဆုံးမှာတော့ခရစ်တော်အတွက်အသက်ကိုပေးပြီးတော့မာတူရာအာဇာနီဖြစ်ခဲ့တယ်လို့လည်းကျွန်တော်တို့သိရတာဖြစ်ပါတယ်ဟုတ်ပြီဒီကနေ့တော့ကျွန်တော်တို့နသနေလနဲ့ခရစ်တော်နဲ့တွေ့တဲ့အကြောင်းလေးကိုတည်တည်ချာချာလေးလေ့လာကြရအောင်အော်ကျမ်းစာတစ်ပိုက်ကိုဖတ်ချင်တယ်ရှင်ယောဟန်ခရစ်ဝင်အခန်းကြီး1အငယ်55ကိုတေချာလေးကြည့်ချင်တယ်ဖိလိပ္ပုသည်နတ်သနေလကိုတွေ့လင်မောရှိသည်ပြည့်ညတ်တိကျမ်းနဲ့၎င်းပရောဖက်တို့သည်သူတို့ကျမ်းနဲ့၎င်းအကြောင်းပြု၍ရေးထားတော်သူ
Nazareth mio da phit daw Yoda yi ta Yeshu ko nga ro di twei ja biu so yi. Di kne Philip ga pyo de. Moshi di pinyat ti chan nai lagaw, prophet do di tu ro chan nai lagaw so bro tu ga asa chi bi ro tu ga ba lo le so Nathanela ko intro win ne bo no. A lo ta ke be Philip ba pinyat ti chan yo anagat ti chan ni ko bo tu da techa ma phat tha bu so yin tu da ba ko tu win ga lo ya ma mo hpu. Tu no Philip di Nokoba Togo, Korai, Say Winsa Dodu, Korai, Lila Dodu, Techa, Pincha, Whippan, Sensit, Tatodu, Pside, Tatamu, two sharp winning, Mishiago, Tweede Akama, Tu Lobe, Mishiago, Samyo need it, Tu Lobe, Nokoba Togo, Sanga Taulound it, Tu Lobe, Pinati Natan, Anagati Chenego, Techa, the Pashu, Lila need it. Tang agent Tiago to the Dia Toate. Tajamlo to the Nathanelago Cobro, Nathanelago to Apiore. Pilabu Evangeli, wing up, wing up, Nili Gujama, Ayan, the Vojami. Babalo Lesro, Pilabu the Nathanela, say a Windsor, so Ayaka, Palesura to Gong County. Tomaruga, the Katakama, even Gilidia, Wingarekama. Tom Ponte Nime, Tomaru Tide, Ponte Nitra Balesro, and no Yeshu thing or Chitti, and how tomorrow tat in high tomorrow. But do go to the Maceway, the Yeshu go to Badala, Yeshu thing or Chitti, Surane Vetamaruga, Ponte, Kacha, no, wing out the chari. Do dole, Pilapue, even Gilly, wing out, wing out, Nigo, Chide, Kama, Pilapu, the two wing out made to Nathanela. Say a wins as oh yeah, two dread, not two pure lying. Chachingo, Pala me yaga, Palais Rago, Philippu, Gong Gong, Tirago, Triar. Nope, Nathan Elaga Bago, say wins Ali. Pinati Chan Elegant, Anagati Chan Elegant, Jita Popia Tato, Mishiago Duga, say wins Ado to Chitte. Arago, Balolo, Pilapuga, Tidale, Balolo Tideswing, Nathan Elane Atu, Pilapudi, Nokuba Togu, Atu the Gua, Lila Gato, Tu, Atu the Gua, Gaunian Sangwe, Sweetwe, Afshisha Gato, Tu, Chibare. To give me the Mahon Chantaculo and the Chope today. Mish Gate in the Washing, Mishia the King, Jualabi, To Ayadi, To Prophet Puja Daddy, P Zombie, so read the Hinsagago, Jaya Chinha. To give me Mishiago, Samuel need it. Moshe Pinati Nazan and the God, Prophet and Nagati Django. Teachers were Lila needed, Nathanela at Wakaro, to Kego, Aosia. One meow see at the team, Chipari. She a go crew in, can ye lay and get shiga babule? Payata can a chinka jalo dubulin, then on a chinka me. Payaga to go shado to go to a cane, to go chinka to go to ga chinka days rago to yard. Do dole. To go share lama a cacero twin. We want more than the yarido. She nine is rally good. Nathanela at the daffin. We are up today. Not to give me Nathanela, Pinati Janima, Anagati Janima, Romishia the king, Chola Mesre, the Rinsagago to sharp with a pursued lila. Do dole to look for a rishid. Do the Messiah the King or Lesha, Messiah the King and sign a chance at ego, Mammy, do the little di tata, a limata mire, Messiah and a better day that is a car, a chill information, a chatter to look to our body listening. Uma, Messiah or Jualame, to Messiah, a bucanya wangani, lingama pobe, muila mesure, a chuckle to meet one. Meet one, eh? Not good. To Messiah the Keha Nando Rema Mwimalabe. New name, new you today. No belly, if from you, ma'am, we la me sure that is a gagule to Shamatri. To the Rimatami. Messiah the King, Chuala Mesuro. To ten light it, Messiah the King, Kitty Shinha. Nando Rema. No Tamiato bonesies ain't in it. Chuala me look to ten game media. Messiah ha, no asako ma'am, we me sure change go to Jodoare. Young and new up to the belly, ma'am, we mess from room. Make her my eat, have met to the demon of you mean. Toby, he said, Nazi don't get him, Babiole.
မေရှိယကေဒီရှင်သခင်ဟာရှင်ဘယင်တို့၏အစင်းတံဘုံချက်တည်နဲ့မလာဘူးတဲ့အစင်းတင့်တယ်ခြင်းမရှိချစ်လိုပွေသောမျက်နာလက္ခဏာနဲ့မပြည့်စုံဘူးလို့ဟေရှာ53အငယ်နှစ်မှာတိတိချာချာဖော်ပြထားပေမဲ့လေသူဘလို့ထင်လဲဆိုရင်မေရှိယကေတင်ရှင်ဆိုရင်ရှင်ဘယင်လိုခန်းခန်းနာနာကြီးကြီးကျယ်ကျယ်နဲ့ပဲလာမယ်နန်းတော်မှာပဲမွေးလိမ့်မယ်လို့သူထင်မိတယ်။ထို့ပြင်ကျူးတော်လူမျိုးတွေမျော်လင့်နေတဲ့မေရှိယကေတင်ရှင်ကဘာလဲဆိုရင်ယောမအေခရစ်ကိုပြန်လဲပုံကန်တော်လှန်၍ယူဒာနိုင်ငံကိုတည်ဆောက်ဖို့ကြွလာမယ်လို့သူကထင်ခဲ့တယ်။ပို့ဆိုရကနတနေလာတို့ခင်မာစစ်မှန်တဲ့နှုတ်ကပတ်တော်ကိုဟောကြားတော်သူမရှိဘဲနဲ့ဘာသာရေးအလေးအရေးချုပ်သည့်အင်မတန်ပိုးများတဲ့ခင်မဖျားတရားကိုလိန်ညာဟန်ဆောင်ယူသေးနေသောခင်မာမွေးဖွားလာတဲ့အခါမှာနတနေလာသည်ကေတင်ရှင်မေရှိယသခင်ကိုရှာနေပါတော်လေသူ့အတွေးကနည်းနည်းလေးတော့လွဲနေတယ်ဟုတ်ပြီနတနေလာမေရှိယနဲ့သက်ဆိုင်တဲ့နှုတ်ကပတ်တော်တွေကိုဖတ်ရှုလေ့လာပေမဲ့တချို့သောအချက်အလက်တည်းစကားတွေကိုသူလုံးဝသူလွတ်သွားတာကိုတွေ့ရတယ်။ဒါပေမဲ့သူသည်မေရှိယကိုဖူးတွေ့ရမယ့်အခွင့်အရေးကိုတော့သူလက်မလွတ်ခဲ့တာကိုတွေ့ရတယ်။သခင်ယေရှုကနာဇရက်မြို့သားဖြစ်တယ်ဆိုတဲ့သတင်းကြားတဲ့အခါမှာသူဟာအင်မတန်စိတ်ပြတ်သွားပြီးတော့နာဇရက်မြို့ရေကကောင်းသောအရာတစ်စုံတစ်ခုထွက်သလိုသူအထင်သေးတယ်အထင်သေးတယ်အထင်သေးတယ်တန်တရားထားတယ်ဟေးမေရှိယကေတင်ရှင်လို့လည်းပြောသေးတယ်လက်သမားသားတယ်နာဇရက်မြို့သားတယ်သူအထင်သေးတယ်တန်တရားထားတယ်နတနေလအငယ်46ကြည့်အောင်နတနေလကလည်းနာဇရက်မြို့ရေကကောင်းသောအရာတစ်စုံတစ်ခုမြထွက်နိုင်သလိုဟုမေးလင်ဖိလိပ္ပုကလာ၍ကြည်ပါဦးဆို၏ဖိလိပ္ပုကပြောတယ်ယေရှုကေတင်ရှင်ဟာနာဇရက်မြို့ကမွေးတယ်ယောသိုက်သားဖြစ်တယ်လို့လည်းပြောရသူသည်ခုနသူမျိုးလင့်နေတဲ့ဆောင်စားနေတဲ့ဝမ်းမြောက်ရင်ခုန်နေတဲ့စိတ်ဓာတ်ကြီးကလုံးဝဖုတ်ခနဲ့ပြုတ်ကြသွားဟမ်ဒီနာဇရက်မြို့ကကောင်းတဲ့အရာတစ်စုံတစ်ခုထွက်လို့လားနာဇရက်မြို့ဆိုတာမြို့ငယ်မြို့ရိုးလေးမြို့လေးတေးသေးလေးတည်းကနေပြီးတော့မေရှိယကမေရှိယလာတယ်ဆိုတာဖြစ်နိုင်လို့လားလို့ထင်တယ်။အဲ့တော့နာဇရက်မြို့တွေကနေမေရှိယသခင်ပေါ်ထွန်းလာတယ်ဆိုတာကိုကာနမြို့သားနတနေလကမယုံဘူး။အဲ့ကာနမြို့သားနတနေလပဲမယုံတာလားလို့ပြောရင်ယေရှုရဲ့ညီတော်တွေကတော့မယုံဘူးယေ။နော်မေရှိယသခင်ဟာသူတို့အကိုဖြစ်တယ်ဆိုတာကိုသူမယုံဘူး။ဟုတ်ပြီတစ်ချက်ကြည့်အောင်ရှမာကုခရစ်ဝင်အခန်းကြီး6ကိုကြည့်ကြည့်နဲ့။အငယ်1မှ6ကိုဖတ်ချင်တယ်နော်။တို့ရဲ့မကြွရွေတပည့်တော်တို့ဒီလိုက်ကြသဖြင့်မိမိမျိုးတို့ရောက်တော်မူ၏ဥပုံနေရောက်လင်တရားစင်၌ဆုံးမဩဝါဒပေးတော်မူ၏လူများတို့သည်ကြားရလင်မိမောတွေ့ဝေခြင်းတို့ရောက်၍ဤသူသည်ဤအရာတို့ကိုအဘယ်မှရသနည်းသူရသောပညာကအဘယ်ပညာနည်းဤမြလောက်သောတကိုးများကိုအဘယ်သို့ပြနိုင်သနည်းသူသည်လက်သမားမဟုတ်လောမာရိဣသာမဟုတ်လောယာကုပ်ယောသည်ယူဒရှိမုန်တို့၏အကိုမဟုတ်လောသူနှမများသည်လည်းငါတို့နှင့်အနီးပါနေကြသည်မဟုတ်လောဟုပြောဆိုလျက်စေတနာစိတ်ပြက်ကြ၏ယေရှုကလည်းပရောဖက်သည်မိမိမျိုးမိမိအဆွေနေရာမိမိအိမ်မှတပါအခြားသောအရ၌အတရေရှိသည်ဟုထိုသူတို့အားမိန်တော်မူ၏မတမ်းမာသောသူတို့ချို့ရပေါ်မှာလက်တော်ကိုတည်၍အနာငိမ့်စေခြင်းမှတပါအဘယ်တကိုးတော်ကိုမျှထိုအရ၌ပြတော်မမူနိုင်ထိုသူတို့သည်မယုံကြည်ကြသည်ကိုအံ့ဩခြင်းရှိတော်မူ၏ပတ်လည်၌ရှိသောမြို့ရွာများသို့ဒေသစာရီလှည့်လည်၍ဆုံးမဩဝါဒပေးတော်မူ၏ဒီလိုနာဇရက်မြို့သားနာဇရက်မြို့ဆိုတဲ့မြို့တွေကနေမေရှိယကတင်ရှင်ထွက်ပေါ်လာတဲ့ဆိုတဲ့ဇာတ်ကိုကာနမြို့သားနတနေလလက်မခံတာမပြောနဲ့နာဇရက်မြို့ကလူတွေကိုရင်ကိုလက်မခံနာဇရက်မြို့ကလူတွေကိုရင်ကိုကငါတို့နာဇရက်မြို့ကနေယေရှုဆိုတဲ့သူကမေရှိယကေတင်ရှင်ဆိုတာမဖြစ်နိုင်ဘူးလို့သူကထင်ကြတယ်။ဘာပြောလဲလက်သမားသားမဟုတ်လားမာရိသားမဟုတ်လားသူညီတဲ့အကိုတွေရှိတာပဲမယုံကြည်နိုင်ခြင်းကိုတွေ့ရတယ်။နတနေလကဖခင်သခင်တပါးတို့သားတော်မေရှိယကေတင်ရှင်က
ဘာလို့များဒီလိုနာမည်မကောင်းတဲ့မြို့မြို့ငယ်လေးမှာမွေးဖွားလာတယ်လေလို့စဉ်းစားလို့ကိုမရဘူးနတ်တန်ဒီလိုယုံကြည်ခြင်းစိတ်ဟာဘယ်ကနေပျောက်ဆုံးသွားလဲဆိုတဖက်သက်အထင်မြင်သေးခြင်းကနေကြရှုံးသွားကြတယ်တခါတည်းရမှာကျမတို့ကဧဝံဂေလိတရားဟောပြောတော့ကျမတို့နှုတ်ကပတ်တော်ကိုခံယူမယ်ဆိုတဲ့အခါမှာဘာကိုကြည့်လဲဆိုဆရာချိုးလားမချိုးလားကြည့်ကြတယ်ဗျဆရာချိုးလားမချိုးလားเสี่ยม่าชอล่ามาเจอไอ้เสี่ยเสี่ยม่าก็ก้องๆมมวุษาทาดล่ะปิ่นพยาชิโคอ่ะมาเนี่ยก็ลั่ละปะปะตาตานานาตอกๆเปียงเปียงดับปုံย้ายลูกก้องดล่ะพยาจ้องสู้หินมาชิโคจินบุเสี่ยสู้หินอถิ่นไม่จีบุဒီကနေ့ချက်တော့ညကမှာမှာတခါတည်းမှာကျမတို့ကအပေါ်ရင်ကိုကြည့်ပြီးနာဆိုရမြို့ဆိုဟွန်းဆိုဖြစ်သွားတတ်တယ်ဒီကနေ့လေကျမတို့ကစစ်မှန်တဲ့နှုတ်ကပတ်တော်တရားကိုခံယူရမယ်ဆိုတဲ့အချိန်မှာနော်ပတ်ဝန်းကျင်ကညစ်ပတ်လို့ဆရာကမချောလို့ဆရာမကစုပ်လို့ကျမတို့ဒါမျိုးတွေနဲ့ကျမတို့တစ်ခါတစ်ခါမှာကေတီရှင်မေရှိယကိုဖူးမြော်ရမယ်အရေးမျက်မှောက်တော်မှာနေရမယ်အခွင့်အရေးကိုကျမတို့လက်လို့ဆုံးရှုံးသွားတတ်တာကိုလေကျမတို့တွေ့ရတာဖြစ်တယ်အဲ့တော့ဒီနေရာမှာလေဟုတ်မဟုတ်ပါမလားဆိုပြီးတော့ဖြစ်နေတဲ့နတ်တနေလောက်ကိုအပြစ်တင်လို့လည်းမရဘူးဘာလို့လဲဆိုတော့နော်နတ်တနေဒါပေမဲ့အပြစ်တင်လို့မရဘူးနတ်တနေလောက်နော်တကယ်ကိုတန်တရားတွေများနေတဲ့နတ်တနေလောက်ကိုဖိလိပ္ပုကင်တွေဘုံလေးကတအားလှတယ်ဟုတ်ပါမလားကွာနာဇရမျိုးကနေပြီးတော့မေရှိယကထွက်ပါမလားကွာနော်နာဇရမျိုးတွေကကောင်းသောအရာတစ်စုံတစ်ခုထွက်လို့လားကွာဆိုပြီးတော့နော်မေးလာတယ်ဝူဝါဝါနဲ့မေးတဲ့နတ်တနေလောက်ကိုဖိလိပ္ပုကဘာလုပ်လဲဘာမှမပြောဘူးရံပြန်ဖြစ်ဘူးဘာဖြစ်တယ်ညာဖြစ်တယ်ဘာပြန်မပြောဘူးလာ၍ကြည်ပါတခွန်းမပြောလိုက်တယ် come and see လာပြီးကြည်တကယ်ပဲနတ်တနေလဝူဝါဝါလုပ်နေတာကိုဖိလိပ္ပုကတခွန်းမပြောတယ်လာပြီးကြည်ဖိလိပ္ပုရဲ့အင်္ဂလိဟောဘုံဟောနီစိတ်တဲ့အပြောဆိုလေးတို့ကြွေနေပြီကျမတို့ကြွေနေပြီကိုင်တဲ့ဘုံလေးတွေကကျမတို့တခါတခါဘာဖြစ်လဲဆိုရင်ပြောလို့ဆိုလို့မရရင်နော်နေရင်နေအုပ်ချင်းတစ်ပန်းနေကျင်းကျင်တာမဟုတ်ဘူးဖိလိပ္ပုကတော့ဘာဖြစ်လဲပြိုင်မငင်းဘူးလာကြည့်လိုက်ရှင်းသွားလိမ့်မယ် hallelujah ဘာလို့နတ်တနေလာကဒီလောက်တောင်တန်တရားကြီးများနေရတာလဲဘာလို့လဲဆိုရင်ကျမတို့အသက်ရှင်နေရတဲ့လောကကြီးကိုကမှောင်မိုက်နိုင်ငံဖြစ်တယ်နှုတ်ကပတရားတော်ကိုခံယူခြင်းစိတ်မရှိအောင်ခံယူခြင်းပါတော်လဲလမ်းလွဲသွားအောင်နှုတ်ကပတော်အစ်စ်နဲ့မတွေ့နိုင်အောင်ဖယားကိုရှာလို့မတွေ့နိုင်အောင်ဤလောကရဲ့ဖယားကကျမတို့ကိုမျက်စိ꽌စေတာဖြစ်တယ်ကျမတို့ဒီလောကကြီးကိုအထွန်းမြတ်အာနာဇက်လောကီမှောင်မိုက်နိုင်အစိုးတရပြုတ်လုတော်မင်းတို့ကကျမတို့ရဲ့ဝိညာဉ်မျက်စိဝိညာဉ်နှလုံးသားတွေကိုပိတ်ဖုံးစေပြီးတော့မေရှိယကေတင်ရှင်ကိုမမျောပါမိကြောင်းမျောပါတော်လေးလန်းချောပါမိကြောင်းစစ်မှန်တော်နှုတ်ကပတ်တော်နဲ့မတွေ့ရပါမိကြောင်းသူတို့သည်အမျိုးမျိုးလှုပ်ဆောင်နေတယ်ဝိညာဉ်တော်ဤနှစ်နေရာကိုနားမလည်ပဲအပြစ်တင်မိပါမိကြောင်းမတရားတို့သူကအမြဲတမ်းဆွေးချနေတယ်ဒီကနေ့မေရှိယကေဒင်ရှင်ဟာနာဇရက်မြို့သားဖြစ်တယ်ဆိုတာကိုလက်မခံနိုင်တာလည်းမဆန်းပါဘူးနားမလည်နိုင်တာလည်းမဆန်းပါဘူးဒီလိုမယုံကြည်နိုင်တန်တရားများတဲ့သူနဲ့သူကိုစကားပြောဖို့ဆိုတခုပဲရှိတယ် come and see it လာပြီးကြည့်လိုက်ရှင်းသွားလိမ့်မယ် hallelujah ကိုယ်တိုင်လက်တွေမြည်ဆန်းခံစားကြည့်လိုက်ရင်အလုံးကရှင်းသွားမှာဖြစ်ပါတယ်အဲ့တော့ဤလောကကိုအစိုးရသောမင်းကကျမတို့ရဲ့ဝိညာဉ်မျက်စိဝိညာဉ်နာကိုပိတ်ထားတယ်ဆိုပြီးတော့တော့စိတ်ပြက်လက်ပြက်နဲ့ဧဝံဂေလိတရားကိုမဟောဘဲနေရမှာလားဆိုတော့လေမဟုတ်သေးဘူးဖိလိပ္ပုရဲ့ဧဝံဂေလိလုပ်ငန်းကိုကြည့်တဲ့အခါမှာဘာတွေ့လဲထိုဖိလိပ္ပုသည်နာသနေလကိုယေရှုအကြောင်းပြောပြအောင်ပြောပြတယ်ယောမအဝါဒစာအခန်းကြီး30ငယ်14ကဘာပြောလဲမယုံကြည်ရင်အဘယ်သို့ပတ္ထနာပြုနိုင်မည်နည်းသတင်းမကြားရင်အဘယ်သို့ယုံကြည်နိုင်မည်နည်းဟောပြောသောသူမရှိရင်အဘယ်သို့ကြားနိုင်မည်နည်းလူကိုမစေလွတ်ရင်အဘယ်သို့ဟောပြောနိုင်မည်နည်းဤလောကကိုအစိုးရသောမင်းကတော့မျက်စိပိတ်မယ်နားပိတ်မယ်ဝိညာဉ်နှလုံးသားကိုပိတ်ပေးမယ်သို့တော်လေကျမတို့ဧဝံဂေလိဝင်ခဲ့တဲ့ခါမှာလောက်ရမယ်အလောက်ကတော့
ပြောကိုပြောရမယ်ဆိုတဲ့လို့ဒီလူကတော့ရမှာမဟုတ်ပါဘူးဒီလူကတော့နားထောင်မှာမဟုတ်ပါဘူးဆိုပြီးတော့ကိုကဘာတန်တရာများမနေပဲနေကိုအလုတ်ကတော့ဘာလဲပြောရမယ်ပြောမှယုံနိုင်မှာပေါ့အော်ယုံမှာမဟုတ်ပါဘူးဆိုပြီးမပြောပေးနေရင်အလုံးဆုံးရှုံးသွားမှာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့လောက်ရမယ့်အလုတ်နံပါတ်1ကတော့နော်ဘာလဲဆိုရင်ဟိုပြိုးသောသူမရှိရင်အပေသူကြားနိုင်မီနီဆိုတာမမိပါနဲ့ကျွန်တော်တို့အလုတ်ကပြောကိုပြောရမယ့်အလုတ်ဖြစ်တယ်ဟုတ်ပြီပြောယုံနဲ့ပြီးပြီလားပြောယုံနဲ့ပြီးပြီလားလို့ပြောရင် no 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 ဘာဖြစ်လို့လဲကိုယ်ရယ်ခရစ်တော်နောက်ကိုအမှန်အကန်မလိုက်ပဲသူများကိုခရစ်တော်နောက်လိုက်ပါလို့ပြောလို့မရဘူးနှစ်ပေနှစ်20ရပါပြောလေကေတနမှုသောအရှင်သခင်ယေရှုခရစ်ကိုတည်တွန်းခြင်းအပြင်လောကီညညူးခြင်းနှင့်ကင်းလွတ်ပြီးမှတဖန်ကြော့မိ၍ရှုံးလင်နောက်ဖြစ်ဟန်သည်ရှေ့ဖြစ်ဟန်ထက်သာ၍ဆို၏ဖြောက်မခြင်းတရားလမ်းကိုသိ၍မိမိခံခဲ့ပြီးသောတန်ရှင်သောပြည့်ညက်ကိုတဖန်ဆွန့်ပစ်သည်ထက်ထိုလမ်းကိုမသိဘဲနေတော်သာ၍ကောင်း၏ဧဝံဂေလိသတင်းစကားဆိုတာလေရှာပြားလေးနဲ့အာချောင်ပြီးအာလူသူတစ်ပါးကိုရှောက်ပြောဖို့မဟုတ်ဘူးဆိုတာလေတော့တတိထားဖို့လိုတယ်ကိုယ်ကိုယ်ရင်ခရစ်တော်ဤနောက်ကိုအမှန်တကယ်လိုက်အသက်တာကိုပြုပြင်ပြီးသောအခါမှာကိုပြောသောစကား effective ဖြစ်တယ်။တခါတခါပြောတယ်။အိုးကျွန်တော်တို့တော့ပြောတာပဲဘာမှမထူးခြားဘူး။ဘာလို့မထူးခြားလဲဆိုရင်ပြောရသူရဲ့နှုတ်တည်ထူးခြားသောနှုတ်ဖြစ်ဖို့လိုတယ်။ထူးခြားသောနှုတ်ဆိုတာဘာကိုပြောလဲ effective ကိုပြောတဲ့စကားကအမြဲတမ်းအာလူးကြီးပဲပြောနေကြလူတယောက်ရဲ့ evangelical စကားဟာထီရောက်မှုကဘယ်နေရာခိုင်တုန်းရှိမလဲစဉ်းစားကြည့်ပါနော်သူများကိုခရစ်တော်အကြောင်းတွေပြောပြီးကိုယ်တိုင်ကြတော့ပုံသက်တည်မရှိရင်ပုံသက်တည်မဖြစ်ရင်နှမျိုးဘူးကောင်းတယ်ဖိလိပ္ပုကအာလူးတွေအများကြီးမပေးဘူးအသက်တာနေပဲစကားပြောလာကိုယ်တိုင်ကြည့်ဒါပဲဘာဖြစ်လို့လဲမေရှိဒီကနေ့မေရှိ sorry နာသနေလကိုဖိလိပ္ပုကဘယ်လိုခေါ်လဲလာ၍ကြည့်ပါလို့ပြောတဲ့အခါမှာတကယ်ပဲနာသနေလသည်ဖိလိပ္ပုနောက်ကနေလိုက်လာပြီးတော့သခင်ယေရှုကိုလာပြီးကြည့်တယ်။ဒီကနေ့ဖိလိပ္ပုပြောတဲ့စကားကတကောပါတယ်လို့ဖိလိပ္ပုရဲ့အသက်တာကစိတ်ချစရာကောင်းလို့ဘသူကလိုက်လာရလဲ။နာသနေလကယေရှုကိုလာတွေ့တာဖြစ်တယ်။ကျွန်တော်တို့ပြောတဲ့ evangelical သတင်းစကားကထိရောက်ပါမိကြောင်းဘာဖြစ်ဖို့တို့လဲဆိုပြိုးသောသူရဲ့အသက်တာကစိတ်ချเสียပုံသက်တဲ့အသက်တာကိုသူကြည့်လိုက်ရင်သူပြောတဲ့စကားကရှုံရတယ်ဆိုတာမျိုးဖြစ်ရမှာဖြစ်တယ်။ဖိလိပ္ပုကလာ၍ကြည်ပါလို့ပြောတဲ့အခါမှာနတ်သနေလသည်တကယ်ပဲယေရှုကိုသွားကြည့်ခြင်းစိတ်ပေါ်လာ၍တကယ်သွားကြည့်တယ်။ဘာဖြစ်လို့လဲဖိလိပ္ပုစကားကရှုံရလို့ဟုတ်ပြီကဲနတ်သနေလသည်ခရစ်တော်ကိုသွားကြည့်ပြီကဲဆက်ကြည့်မယ်အခန်းငယ်48 49ကိုဖတ်ချင်တယ်နတ်သနေလလာဒီကိုယေရှုသည်မြင်တော်မူလျှင်လှည့်စားခြင်းအပြစ်နှင့်ကင်းလွတ်သောဣသရေလလူစစ်ကိုကြည်လို့ဟုထိုသူကိုအမှတ်ပြု၍မိန်တော်မူ၏အဲ့လှည့်စားခြင်းအပြစ်နှင့်ကင်းလွတ်သောတဲ့နတ်သနေလကယေရှုစီကိုရောက်လာတယ်ကြည်လိုက်တဲ့အချိန်မှာပဲယေရှုကသူ့ကိုမြင်တဲ့တန်းပြောတယ်လှည့်စားခြင်းအပြစ်နှင့်ကင်းလွတ်တဲ့သူဆိုပြီးတော့ယေရှုကနတ်သနေလကိုလှမ်းပြီးပြောလိုက်တယ်နော်နတ်သနေလမှာတန်တရားတွေမယုံကြည်နိုင်ခြင်းနဲ့လာကြည့်ပေမယ့်သခင်ကသူ့အတွင်းနှလုံးသားလေးကိုမြင်နေတယ်။အပေါ်ရမှာတော့နော်လူမြင်နဲ့ကြည့်လိုက်ရင်တော့နတ်သနေလကမယုံနိုင်လို့လာချောင်းကြည့်တယ်ဟုတ်မဟုတ်တန်တရားတွေနဲ့လာကြည့်တယ်လို့ထင်ရပေမယ့်လေသခင်ယေရှုကသူ့အတွင်းနှလုံးသားကိုမြင်တော်မူတယ်ဘာဖြစ်လို့လဲထိုနတ်သနေလသည်နော်လှေစားခြင်းနဲ့ကင်းလို့တော်သူဆိုဘာကိုပြောရလဲဆိုနတ်သနေလသည်တကယ်ပဲသူကိုယ်တိုင်လေဟန်ဆောင်လိန်ညာမှုနဲ့ကင်းသလိုသူတစ်ပါးကလေသူ့ကိုဟန်ဆောင်လိန်ညာရင်မကြိုက်တတ်သောသူဖြစ်တယ်။ထို့ပြင်မိရှိယကေတင်ရှင်တို့ပြောလိုက်တာနဲ့ပြိုးတိုင်းယုံတဲ့ပုတ်တင်ညိုမဟုတ်ဘဲနဲ့သူသည်အလေစားမခံရပါမိကြောင်းပညာတိငါးချံအနာဂတ်တိကျမ်းနေထဲမှာတေချာလိလာဖတ်ရှုပြီးမှဟုတ်တယ်ဆိုမှယုံတတ်တဲ့သူဒါကြောင့်မလို့သူ့ကိုသခင်ယေရှုကဘလို့ချီးကျူးလဲလှေစားတဲ့အပြစ်နဲ့ကင်းလွတ်တော်သူတဲ့န
No, Parisheri, Tenta Delu, Taza go Tion Tibiro, Tomiago, Sia Lone, Dumo Bene, the Gave a Pitting Gwene, the Gave Gine, the Gave, please to the Wago, Laza Hatine, Gindalo, Tugo, Baduma, Laza, Lo Maya Dotu, Laza, the Apine, Ginlo, Dotu, Chitelo, Nathanela go, the King, a cheat you like it. Tommy, not a buying two son, a little day, Itrela lose it. Nathanela go, the Kisho Babiola, Itrela lose it, eh? Chulu Yogo Mini, than Itrela lose it, Lupuro, Nathanela, Itrela Lutula, Namukabiala, Lumizia, Shiva. Mo Babu, Chulu Mios, Itrela Lumios, Sisipa, Sisigo Tibiro, hey, Itrela Lu, a sip Bellupura. Two sanin, two sanin lime. Do dole, but the Kisho Pure is a karma, a chishi. The king issue these, the Gato Congo, a chini, and lagama pio. If she got a marriage, Yoma Oraza, can you go to Mashi? Yoma Oraza, can you go to Mashi? And get chakon ship. Todo Sudo, Piatkin, Grido, Matihu, Nama Solo, Ajamuga, Itre Lani, Sanwe, though, to abound of the Itre La Luma Maho. Tony, do Abrahim, and Munef, though, to abound of the Abrahim Tama Maho, Isanai Dadi, and Mute, Dile Mu, Yari Doshi, Todan Zati, and Mute Taro, the Piatkin, Tama Maho, Grido, Nisino, Taro, the Amune, Mandi, who may know me. The camp pure Itre La loses her father. Tuita zati apchin abrane sasaywe itrela lumyo pchine yajin tata maho pene gadiro aya nukabato aya pinyato ko samtheng chin aya ma takebe itrela lumyo ro laishao ato aya re ko akong sin chin saong do tu zati apchin da itrela lumyo pchin maho pene yongji jin apchin le itrela lumyo pchine de lu sura apchide ju lumyo mbigin pagin ga ne mwe la yin ba phit le tweta apchin itrela lumyo pchide do to le takhin pyo do itrela lu asit sura ba le tu ma pyo de no itrela ne set nwe do tu apaw no di itrela lu ma ma ho pyo jinna ba le Go, Itrela Lulu Name can die. Itrela Lu, Mibagan, Mula, Itrela Lu, a simple food. Bago Biorale. A Pima, a Yibia, Legion, Cantadole. Nalo, a Yibia, Malibu. Payatagin, Pinna Dorogo, Nalona, Simmanswan, Masson Shabu, so in Totu, the Itrela Lu, a simple boo. Namega, Itrela. Dabi met, Dinatanila Garobale, Itrela Lu. Tweeta Zati option le itrela lu nogabatogo lila sinjin lai shao chin winye ayamale itrela lu pshide lu tugu takinga chitu lai da pshide. Oh, le zati apjene ken lo de itrela lu ze go chilo lu meo lai de kama. Papshile sajiya ange lize shi. Nathanela gale, Koro di Abe do do apchin, at no go, Tiro Mudani who may shout do. Ye sugar, Pilabudi, Tingo Makomi, Tindi, Timota Pami, Amna Shidi go, Namin di Hoop, Yan, you may no moolin. Ashimpia, Koro di Piatki, Tarob Chidomui, Itrela Ludo, Shimbele, Chidomui, who Nathanela shouty. Tigane, Nathanela, Pure, Koroga, Lupio like the Kama, Leza, the Apine, Geno, Leshide, Itrela Luzi go, Chiva, Lupio like the Achima, Nathanela, Pure. How do you know me? Kuro balu ti la le chano. Kuro chano uti lo la. Kuro chano balu ti la le. Apo ye ma me la ro ti lo velu thiyan hai. Do do le. Chamaro ti thavu ka baare so. Na tanila atu na long naare ka me de me guwa. Dali be la. Dali ti yu ne ga u la pyo na la. But tu ha. Ma yung te ngare mnyo wu ne la re lu le. Ma yung te ngalo la chire lu le. Alo di be mo tu baare ni da ma ho. Come here, don't know, do you know, don't know, don't come here, below the low layers of a table, chitty, not how do you know me? The below the little me, I'm not Babu, that I deliver the dad, Turishi, a little more Dinikima. No, to do it, James, Yeshuga, to go, she be Lutinada. Do it, and eat a bum of yours, or Jibra, Yeshuga, no, come man, jan, don't like the Luduga, Tina, Chitty, Papa Restro, Tokika, Alenia, she did the bono, Ludia, Ubon, Samo, Hamba, Amuya, Wojibi, Jantan, come man, Yan, don't be daddy, she did it, no, tomorrow, the bathing siari, no, Lakanasia is the elevator tomorrow, no, I'm happy and load the chair, Ponzan, Wojibra, Shira, no, the UAD, Ponzadina, Tadami down 16 years, Lamo, Ujama, Abu Iva, as a Miba down 16 years, me, and you know, O Yantan, come man, I'm you, but the key. Under the case, you are now lavish. Jantan come and cheat on Nebulo. Nathanela, tell it up today. That I'm how do you know me? Tell it all.
အမနော်ဘာပြောကျင်တယ်ဒီလောက်ကလေးတိတာနဲ့ငါ့ကိုလာပြောနေတယ်ဘာမှန်းတိတိလဲဆိုသဘောဖြစ်တယ်အဲ့တော့သခင်ကဘာပြောလဲဖိလိပ္ပုကမင်းကိုမခေါ်မီမင်းဟာသင်္ဘောတဖမ်းမင်းအောက်မှာရှိနေတာငါမြင်တယ်အဲ့တော့သင်္ဘောတဖမ်းမင်းအောက်မှာနှစ်တနေလာဘာလုပ်နေလဲဆူတောင်းနေတာဖြစ်နေတယ်စံစာဖတ်နေတာဖြစ်နေတယ်ဖယားသခင်ကိုဝတ်ပြုနေတာဖြစ်နေတယ်နှလုံးသားထဲမှာစင်ကြင်ဆွေးနွေးနေတာဖြစ်နေတယ်ဂျူးလူမျိုးတွေအတွက်သင်္ဘောတဖမ်းမင်းဆိုတာတကယ်ကိုတရားတော်ကိုစင်ကြင်အောက်မေ့တဲ့နေရာဖြစ်တယ်အဲ့တော့တကယ်ယေရှုကအရာခသိန်းကိုသိမြင်နှံ့ဆက်သောညံသဗ္ဗညုတညံတော်ရှင် omniscience ရှိတယ်ဆိုတာကိုသူဒီတစ်ခါတစ်ခါမှထုတ်သုံးတတ်တယ်။သူကတကယ်ကိုအရာနော်တခင်ယေရှုရဲ့ဂုဏ်တော်တွေကိုလေ့လာလိုက်ပါတွေ့ရလေတခင်ယေရှုဒီအရာခသိန်းကိုတတ်ဆွမ်းနိုင်သောဖခင်။ထို့ပြင်အရာခသိန်းကိုသိသောဖခင်ဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်။နေရာထဲမှာရှိသောဖခင်နော် everlasting god နော်ဘယ်တော့မှမသေးသာဝရအသက်ရှင်သောဖခင်တခင်ယေရှုရဲ့ဂုဏ်တော်လေးခုကိုတွေ့ရတယ်အဲ့တော့သခင်ယေရှုရဲ့ဂုဏ်တော်လေးခုထဲမှာအာရခသိန်းကိုတဆွမ်းနေသောဖခင်ကတော့ကျွန်တော်တို့တွေ့ကြတယ်မျက်စိကန်းသောသူကိုမြင်စေတယ်အနာရောဂါရှိသောသူကိုငြိမ်းစေတယ်တို့ပြပါရတွေ့သေးတယ်တေသောသူကိုပင်ပြန်လဲရှင်ပြန်ထမြောက်စေတယ်သခင်ယေရှုသည် omnipotent လို့ခေါ်တယ်အာရခသိန်းကိုတဆွမ်းနိုင်သောအနန္တတကူရှင်ဖြစ်တယ်ဆိုတော့ကိုသူဒီမကြာခဏထုတ်ဖို့ပြသလိမ့်ရှိတယ်ဒီတစ်ခါမှာတော့နတ်တနေလကိုတော့သခင်ယေရှုကသူ့တကူတစ်ခုကိုပြဘာလဲဆိုရင်အာရခသိန်းကိုသိနိုင်တဲ့ဉာဏ်တကူသူ့မှာရှိတယ်ဆိုတော့ကိုသူပြလိုက်တာဖြစ်တယ်သခင်ယေရှုသူ omniscience အာရခသိန်းကိုသိမြင်နှံ့သက်သောဉာဏ်ဆိုဒီဟုသောတပ်ပိညုတဉာဏ်တော်ရှင်ဖြစ်တယ်ဆိုတော့ကိုနတ်တနေလကိုသူတစ်ချိန်ပြတာတယ်မင်းဒီကိုမလာခင်မှာသင်္ဘောတဖမ်းမင်းအောက်မှာရှိခဲ့တယ်မလားနောက်တစ်ခါသခင်ပြတ်တဲ့တနေရာရှိသေးတယ်ဘာမှလဲဆိုရင်ရှုခာအမျိုးသမီးဟုတ်တယ်နော်ရှမာရိနယ်ထဲမှာရှုခာရေတွင်းမှာရေလာခတ်တဲ့အမျိုးသမီးကိုပြောလဲတင့်မလင်ပနယောက်တင့်လင်ကိုခေါ်ခဲ့ပါလို့ပြောတဲ့အခါမှာကျွန်ုပ်နိုင်လင်မရှိပါပြောတော့ဟုတ်တယ်အခုမင်းကလင်လေးယောက်ရဘူးတယ်အခုအတူနေတဲ့မျိုးသားကလည်းတင့်လင်မဟုတ်ဘူးလို့ပြောလိုက်တော့နော်ဒီရှမာရိအမျိုးသမီးကအယံကိုလန့်သွားတယ်တကယ်ရှုသည်သူရဲ့ omniscience လို့ခေါ်တဲ့အရာခသိန်းကိုသိနိုင်တဲ့ဉာဏ်သိနိုင်တဲ့တကောကိုတခါတရံမှသူသည်ထုတ်ဖို့ပြတာလေးရှိဒီနေရာမှာလေသူသည်နတ်တနေလရဲ့မိတ်မင်းချင်းအရာတွေကိုခွာချဖို့အတွက်သူကဘာလုပ်လဲဆိုရင်ငါဟာအရာခသိန်းကိုသိမြင်တဲ့ဖယားဖြစ်တယ်လို့သူကထုတ်ဖို့ပြောကြလိုက်တာဖြစ်တယ်အဲ့တော့တကယ်ရှုရဲ့နော်ရွှေဉဏ်တော်တကယ်ရွှေဉဏ်တော်လို့ပြောလို့တချို့အထားမတင်နဲ့နော်တကယ်ရှုရဲ့အရာခသိန်းကိုသိမြင်တော်မူခြင်းဉာဏ်တော်ဟာနတ်တနေလရဲ့တန်တရားတွေကိုအရေးပြောသွားတယ်။နတ်တနေလာအမ။ဟာ။ဘာသာအဟောင်းသားဖြစ်။ तू ဒီလိုလုပ်နေတာကိုဘယ်သူမှမသိဘူး။ तू သင်္ဘောတဖမ်းမိတ်အောက်မှာရှိနေတယ်ဆိုတော့ तू အိမ်မှာ तू ကာနာမျိုးရအိမ်မှာရှိနေတာကိုဘယ်လိုလို့သခင်ယေရှုကအဝေးကနေသိတယ်လဲဆိုတာကိုဘယ်လို့မှမစင်စားတတ်ဘူး။အဲ့ဒီအချိန်မှာ तू လုံးဝအရေးပြောသွားတယ်။အိုးကိုရောဟာတကယ်ပဲနော်ဣသရေလလူမျိုးတွေရှင်ဘရင်ဖခင်သခင်ထံတော်မှာကြွလာတဲ့ဖခင်သားဖြစ်ပါလေဆိုပြီးသူကဝန်ခံလိုက်တာဖြစ်တယ်။အငယ်90တပန်ယေရှုကသင်္ဘောတပန်မင်းအောက်၌သင်ကိုငါမြင်သည်ဟုဆိုသောကြောင့်ယုံသလော။ထိုမျက်မှောက်ကသင်သည်တာ၍ကြီးစွာသောအကြောင်းအရာကိုမြင်လတ်တန့်သင်တို့အားငါအမှန်ကန်ဆိုသည်ကနောင်ကာလ၌ကောင်းငင်ဖွင့်လစ်သည်ကို၎င်းဖျားသခင်ကောင်းကင်တမန်တို့သည်လူသား၏အပေါ်၌ဆင်းလျက်တက်လျက်ရှိနေသည်ကို၎င်းသင်တို့သည်မြင်ရကြလက်တန်းဟုမိန်တော်မူ၏။သခင်ကသူ့၏အတွင်းတွေသိနေခြင်းအပြင်သူ့၏ညံတော်ကိုဖော်ပြတယ်။နတ်တနေလသင်္ဘောတဖမ်းမင်းအောက်မှာနှုတ်ကပတ်တော်ကိုစင်ကြင်စင်စားဆွေးနွေးတတ်တယ်ဆိုတာကအစသခင်ကသိနေတယ်။ဒါပေမဲ့သခင်ကဘာပြောလဲငါမင်းဒီလောက်ကလေးဒီလောက်တကူလေးငါဟာအရာခသိန်းကိုတတ်နိုင်နေဆိုတာမင်းဒီလောက်အမြီးလေးမြင်ရယုံနဲ့ကျေနပ်မနေနဲ့ဒီထက်တာ၍ထူးခြားသောတာ၍ကြီးစွာသောနမိတ်လက္ခဏာတွေကိုမြင်ရအောင်မယ်လူနာတနေလကိုပြောလိုက်တယ်ဘာသာပြောလေနောက်ကလာ၌ကောင်းငင်ဖွင့်လက်တီကို၎င်းဘုရားသခင်ကောင်းငင်တမန်တို့သည်လူသားအပေါ်၌ဆင်းလက်တက်လျက်ရှိသည်ကို၎င်းမြင်မယ်အဲ့တော့ဘာနမိတ်လက္ခဏာလဲကောင်းငင်ဖွင့်လက်ပြီးတော့ကောင်းငင်တမန်ဒီတက်လိုက်ဆင်းလိုက်လှုပ်တဲ့နမိတ်လက္ခဏာကိုလည်းမြင်ရအောင်ပဲတဲ့သခင်ကဘာကိုရည်ညွှန်းတာလဲဆိုရင်ကဗာဥကျမ်းအခန်းကြီး28အခန်းငယ်30မှ29ထဲမှာပါတဲ့ယာကုပ်ရဲ့အိမ်မက်ဖြစ်ပါတယ်ယာကုပ်ကထိုအရက်မှာခေါင်းအုံးပြီးတော့အိတ်တဲ့အချိန်မှာဘာဖြစ်လဲကောင်းငင်ကနေလေကားကျလာပြီးတော့လေကားပေါ်မှာကောင်းငင်တမန်များသည်ကောင်းငင်နဲ့မြေကြီးတစ်ဆက်တစ်ဆက်တည်းဖြစ်ပြီးကောင်းငင်နဲ့မြေကြီးကိုဘာဖြစ်လဲတစ်ဆက်တည်းသွာလာနေကြတာကိုတွေ့ရတာဖြစ်တယ်ဟုတ်ပြီအဲ့တော့ဒီကနေ့ချက်တော်ညီကောင်မောင်တို့များအဲ့ဒါအဲ့ဒ
ီပြောတဲ့ယာကုပ်ရဲ့အိမ်မက်ဟာဘသူ့ကိုဆိုလိုတာလဲဆိုရင်သခင်ယေရှုကိုဆိုလိုနေတာဖြစ်တယ်။ယာကုပ်ဤနမိတ်အိမ်မက်ပြည်စုံသောအချိန်ကာလကိုသင်မြင်ရအောင်ပဲလို့ဆိုလိုတာဖြစ်တယ်။ဘလို့ပြည်စုံသွားတာလဲ။ရှင်ခရစ်အခန်းကြီး3မှာပါတယ်။အငယ်73မှာဘာပြောလဲဆိုတော့ကောင်းငင်ဘုံကစင်းသက်၍ကောင်းငင်ဘုံ၌ရှိနေသောလူသားမှတပါအဘယ်သူများကောင်းငင်ဘုံသို့မတက်မီ။ဒီကနေ့မှာသခင်ယေရှုဟာကောင်းကင်ကလာတော်သူဖြစ်တယ်။ထိုကောင်းကင်ကလာတော်သူဒီဘေးကိုရောက်လာလေမြေကြီးကိုရောက်လာတယ်။သိချာကြည့်နော်ကောင်းကင်ကနေဘေးကိုရောက်လာလေ You came from heaven to earth ။ကောင်းကင်ကနေသူမြေကြီးကိုရောက်လာတယ်။ထို့ပြင်သူမြေကြီးကလူတွေကိုဘေးကိုတည်သွားမှာလေကောင်းကင်ကိုခေါ်သွားအောင်မှာ။ယေရှုကကောင်းကင်ကနေဆင်းလာတယ်။ထို့ပြင်မြေကြီးကလူတွေကိုသူဘေးကိုခေါ်သွားမှာလေကောင်းကင်ကိုခေါ်သွားမှာ။ဒါကြောင့်မလို့ယေရှုဒီပါလေကောင်းကင်နဲ့မြေကြီးကိုဆက်သွေပြီးနေတော်လေကဖြစ်တယ်။ I am the way, the truth, and the life. ငါဒီလမ်းခီးဖြစ်တယ်။ဘာလမ်းလဲဆိုရင်မြေကြီးပေါ်ကလူတွေဖတ်ခမီးတော်တည်ရှိသောနေရာဒီဟူသောကောင်းကင်နိုင်ငံသို့သွားရောက်နိုင်မဲ့လမ်းတလမ်းတည်းရှိတယ်။ The way, article D နဲ့သုံးထားတာဖြစ်တဲ့အခါမှာတစ်ခုတည်းသောလမ်းဖြစ်တယ်။အဲ့တော့တကယ်ပဲနော်နတ်တနေလာသည်ဘာတော်လမဲသည်တကယ်ယေရှုသည်ကောင်းငင်ဘုံကဆင်းကြွား၍ကောင်းငင်ကိုပြန်လည်ပြီးချီဆောင်သိမ်းဆီးခြင်းခံရတာကိုတကယ်ပဲမြင်တော်သူဖြစ်လာပါတယ်ထို့ပြင်မြေကြီးပေါ်မှာရှိသောပျောက်ဆုံးဝိညာဉ်များကိုအဖအိမ်တော်သို့ပို့ဆောင်ခြင်းကိုလည်းသူကိုယ်တိုင်တွေ့ကြုံခံစားမြင်တွေ့ရတော်သူလည်းဖြစ်လာတာဖြစ်တယ်ဒီကနေ့ကိုအဖကိုတော့လိန်ပြီးတော့တာဥအရာကိုခိုးတက်တဲ့ယာကုပ်တောင်ကောင်းကင်မြင်ကွင်းကောင်းကင်ရဲ့မြေကြီးတဆက်တဆက်ဖြစ်နေတဲ့မြင်ကွင်းကိုကောင်းကင်ရဲ့မြေကြီးတော့တရားထိုးပြီးမြင်ရတဲ့မြင်ကွင်းကိုမြင်ကွင်းရှိသေးတယ်ဆိုရင်နတ်တနေလလိုလှေစားခြင်းအပြစ်နဲ့ကင်းလွတ်သောဣသရေလလူစစ်ဟာတာ၍ကြီးသောနမိတ်လက္ခဏာတာ၍ကြီးမားသောအရာတွေကိုမြင်ကွင်းရှိတာဖြစ်တယ်။နတ်တနေလာသည်ကောင်းကင်မှာဆင်းကြွ၍ကောင်းကင်ပေါ်ပြန်လည်တက်ကြွတဲ့သခင်ယေရှုရဲ့နော်နောက်ဆုံးအချိန်တွေကိုလည်းကိုယ်တိုင်းမျက်စိနဲ့မြင်ရတဲ့အနီးကအသက်ရှင်သောတက်တည်လေဖြစ်တာကိုတွေ့ရတယ်။ထို့ပြင်ယေရှုသည်မြေကြီးနဲ့ကောင်းကင်ကိုချိတ်ဆက်ပေးနိုင်သောလမ်းမြေကြီးနဲ့ကောင်းကင်ကိုတက်လိုက်ဆင်းလိုက်သွားလိုက်လာလိုက်လုံနိုင်တဲ့တခုတည်းသောလမ်းလှေကားဖြစ်တယ်ဆိုတာကိုလည်းသူနားလေလာခဲ့တာဖြစ်ပါတယ်။ဟုတ်ပါပြီ။ဒီကနေ့ချစ်တော်ညီကောင်မတို့များဒီနေ့နှုတ်ကပတ်တော်လေးကိုကျွန်မကအဆုံးသတ်ခြင်းနဲ့ဘာလဲဆိုရင်နတ်တနေလာသည်ခရစ်တော်မေကေတင်ရှင်မေရှိယကိုရှာတဲ့အခါမှာသူတစ်သက်လုံးပညာတိကျမ်းအနာဂတိကျမ်းတွေထဲမှာခေါင်းထိုးလေ့လာပြီးရှာခဲ့တဲ့အခါမှာသူဒီတကယ်ပဲမေရှိယကိုဖူးမြင်ခွင့်ကိုရခဲ့တယ်ဆိုတာကိုတွေ့ရတာဖြစ်ပါတယ်။သခင်ကလည်းပြောထားတယ်ငါ့ကိုရှာတော်သူကိုငါအတွေ့ခံမယ်။ဒီကနေ့ချစ်တော်ညီကောင်မတို့များသခင်ကသူ့ကိုရှာစေခြင်းနဲ့နတ်တနေလာကိတူပဲသခင်ကိုရှာတဲ့လမ်းခီးမှာတန်တရာတွေအထင်သေးတာတွေနဲ့ကြုံရနိုင်တယ်။နှုတ်ကပတ်တော်တမာတရားလမ်းကနေလွေးချိုသွားတာတွေလေကြုံတွေ့ရနိုင်ပါတယ်။သို့တော်လေထိုနေရာမှာရက်မနေပဲနဲ့ကျွန်မပြောချင်ပါတယ်။ကိုယ်တိုင်ထိတွေ့မြည်ဆန်းခံစားကြည့်ပါ။တကယ်ပဲနော်ဖခင်သခင်ရဲ့မျက်မှောက်တော်သခင်ယေရှုမေရှိယကေတင်ရှင်ကိုနှစ်ဖူးတွေ့ဒူးတွေတွေ့ရခြင်းတည်းဟူသော encounter တို့ကျွန်တော်တကယ်ပဲသခင်ကိုမြင်ရတွေ့ရဖူးရသောခွင့်ကိုကျွန်တော်တို့ဒီနေ့ရောက်လာမှာဖြစ်ပါတယ်။အယောက်စီတိုင်းကိုဘုရားသခင်ကောင်းချီးပေးပါစေ။အာမင်။သင်တော်ကထုံးလွှင့်ပေးတဲ့နှုတ်ကပတ်တော်ချီးမွမ်းကူကွယ်ခြင်းချင်းတွေကိုနှစ်ချိုက်စွာနဲ့နားဆင်ပေးကြတဲ့ခွန်အားယူကြတဲ့အသက်တာကိုပြုပြင်ကြတဲ့ယုံကြည်သူသားများယောက်စီတိုင်းအထူးပဲကျေးဇူးတင်ပါတယ်လို့ဘုရားသခင်ကောင်းချီးပေးပါစေ။ဒါကအကောင်းဆုံးနေမဟုတ်သေးဘူး။နောက်ထပ်ပိုကောင်းတာတွေလာအောင်မယ်။ပိုကောင်းတာတွေကြည့်ချင်တယ်ဆိုရင်ဒီ channel လေးကိုပင်လုံနေချင်းတင်တော့ channel လေးကို subscribe လုပ်ထားပါ။ဒီညာဘက်မှာ subscribe button လေးရှိပါတယ်။နှိပ်ပြီး subscribe လုပ်ထားဖို့ရန်အတွက်ခွန်အားပေးခြင်းနဲ့အားလုံးဘုရားရှင်ကောင်းချီးပေးပါစေ။